सुताजाजो तमीरो तारो दशनो उन्हीं नामारो नए आमे उजा प्याये जेजुरोगो चिम्मा मारे थोड़ी दुजाबे प्याद किंगो योंची तवेंचारे योंची दु तम्मा मेसुए पानो ने दु कबादु कबादा पानो युकुले शिप चिप्या निरे कबाका योगा कुफिनाइटी ये भीमा साबी ते याव चीज़ लाये ते तम्मा ยินสั่นจုံตุ้ยနေရတဲ့ခက်ခက်တစ်ခုကျေးဇူးတိုင်းကိုအားလုံးအောင်မြင်စွာယင်ဆိုင်ကြော်လွားနိုင်ကြပါစေလို့ဥစွာဆုမကောင်းတောင်းပေးပါတယ်ယခုတပတ်ကတော့အစ္စတာဘီနောလေးပတ်မြောက်တနေ့ကနေ့ဖြစ်ပါတယ်ယခုတပတ်အတွက်တူတူကကျွန်တော်တို့ခွန်အားယူဖို့ဖော်ပြပါကြမ်းချက်များကိုလေ့လာကြည့်ရခါမှာပထမဦးဆုံး တမဟောင်းကျမ်းချက်ယောဘခန်းကြီး19အငယ်21ကနေ21နှစ်မှာပါတဲ့အကြောင်းအရာလေးနဲ့ဥစွာကျွန်တော်တို့တူတူကဆင်ချင်ခွန်အားယူဖို့ဖြစ်ပါတယ်ဒီယောဘခန်းကြီး19အငယ်21ကနေ21နှစ်မှာပါတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ခွန်အားရဆုံးစကားတစ်ခုကတော့ယောဘပြောတဲ့စကားပဲဖြစ်ပါတယ်အဲ့ဒီစကားကတော့ဘာလဲဆိုတော့ငါဖိနိုင်ရှိတော်မူသောဘုရားသခင်ကို ငါမြင်သည်လို့ယောဘကပြောတယ်တကယ်တော့ကျွန်တော်တို့ယောဘရဲ့အသက်တာကိုလေ့လာကြည့်ရခါမှာခွန်အားယူစရာတွေအများကြီးရှိပါတယ်သူကဘုရားသခင်ကိုတကယ်ယုံကြည်တတ်ဝင်ပြီးတော့ဘုရားသခင်အပေါ်နာခံသစ္စာစောင့်တည်တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်လို့ကျမ်းစာထဲမှာဖော်ပြထားတယ် ဒါကြောင့်လည်းပဲဘုရားသခင်ကသူ့ကိုချီးမွမ်းတယ်လို့ကျမ်းစာမှာဖော်ပြထားတယ်ဘုရားသခင်ချီးမွမ်းတာကိုစာရမဏကလက်မခံဘူးဘာကြောင့်လဲဆိုတော့စာရကဘုရားကိုပြောတယ်ယောဘဆိုတဲ့ပုဂ္ဂိုလ်ကခမည်းစီမှာကောင်းကြီးတွေရလို့အကျိုးတွေရလို့ခမည်းကိုယုံကြည်တတ်ဝင်နာခံနေတာဖြစ်တယ်လို့ပြောတယ်သို့တော်လည်းပဲဘုရားသခင်ကဒါကို လက်မခံဘူးဒါကြောင့်စာရမဏကဖခင်ကိုဒါဆိုရင်ယောဘကိုစုံစမ်းဖို့ခေတ်ပေးလို့ဖခင်ကိုတောင်းဆိုတဲ့အခါမှာယောဘကိုစုံစမ်းဖို့ဖခင်ကစာရကိုခေတ်ပြုခဲ့ပါတယ်ဒီလိုနဲ့ပဲယောဘတယောက်စာရမဏရဲ့စုံစမ်းခြင်းကိုအလူးလက်ခံခဲ့ရပါတယ်ပိုင်ဆိုင်တဲ့ဥစ္စာပစ္စည်းမှာစ၍ဖျားနာခြင်း နောက်ဆုံးအသက်မသေးုံတမဲပဲကျန်ပါတယ်သို့တော်လည်းပဲသူသည်ဖျားသခင်ပေါ်နာခံခြင်းတစ္စာစောင့်သိခြင်းကမလျော့သွားခဲ့ပါဘူးဒုက္ခဆင်းရဲခံစားနေရတဲ့အချိန်မှာပတ်ဝန်းကျင်အပေါင်းအသင်းတွေကအမျိုးမျိုးလာပြီးတော့သူ့ကိုကဲ့ရဲ့ပြောဆိုကြတယ်သို့တော်လည်းပဲသူသည်ဖျားသခင်ကိုတစ္စာမပြတ်ဘဲနဲ့ရင်ဆိုင်ရတဲ့အခက်အခဲတွေကို အကောင်းဆုံးရင်ဆိုင်ကြော်လွားနိုင်ခဲ့တယ်နောက်ဆုံးယောဘပါရခဲ့တယ်လေယောဘရခဲ့တာကတော့20ကောင်းကြီးမင်္ဂလာပဲဖြစ်ပါတယ်ဒါကြောင့်ဖြစ်တော်တမမိတ်ဆွေပေါ့လို့ကျွန်တော်တို့တယောက်ချင်းစီတိုင်းရဲ့ဘဝတက်တာမှာတစ်ခါတလေခါသီးတဲ့စုံစမ်းနောက်ဆက်ခြင်းတွေကျွန်တော်တို့ရင်ဆိုင်ကြုံတွေ့ရတဲ့အခြေအနေရှိပါတယ် ဒီလိုကြုံတွေ့ရတဲ့အချိန်မှာတစ်ခါတလေကြာရင်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကျွန်တော်တို့ရဲ့အပေါင်းအသင်းတွေကကျွန်တော်တို့ကိုအမျိုးမျိုးပြောဆိုဝေဖန်တိုက်ခိုက်ကြတာတွေရှိပါလိမ့်မယ်သို့တော်လည်းပဲဒီကြားတွေကိုကျွန်တော်တို့ကြုံလာရတဲ့အချိန်မှာဘုရားသခင်ပေါ်ယုံကြည်ခြင်းမလျော့သွားဘူးဘုရားသခင်ပေါ်တစ္စာစောင့်သိခြင်းမလျော့သွားဘူးအရေးကြီးပါတယ် ဖရာသခင်ပေါ်တာကျွန်တော်တို့ယုံကြည်ခြင်းခိုင်မာစွာနဲ့ဖရာသခင်ကိုတစ္စာစောင့်သိခြင်းအားဖြင့်ကျွန်တော်တို့အသက်ရှင်မယ်ဆိုရင်ကြုံတွေ့နေရတဲ့ဒုက္ခခက်ခဲပြဿနာတွေလွန်သွားပြီးတဲ့အခါမှာနှဆသောကောင်းကြီးမင်္ဂလာတွေကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်တကယ်တော့လူရဲ့ဘဝကတူတူလေးပါပဲအဲ့ဒီတူတူလေး တုခရှိတယ်ဒုက္ခရှိတယ်ဒုက္ခအကြောင်းကိုကျွန်တော်တို့
ပြောရမယ်ဆိုရင်ဒုက္ခဆိုတာလူတိုင်းနဲ့ကင်းလို့တဲ့အရာတစ်ခုမဟုတ်ပါဘူးကျွန်တော်တို့အသက်ရှင်ရတဲ့အချိန်ကာလမှာဒုက္ခတွေချမ်းမှာဒုက္ခတွေကိုကျွန်တော်တို့ရင်ဆိုင်ကြုံတွေ့ကြရစမြင်ပဲဖြစ်ပါတယ်ဒီလိုရင်ဆိုင်ကြုံတွေ့လာရတဲ့အခါမှာတစ်ခါတလေလူရဲ့သဘောတဘာဝအရကျွန်တော်တို့ဒီကိုတိထားတဲ့အရာကိုတက်ထားတဲ့အရာကိုစီမှာရှိတဲ့အရင်မြင့်တဲ့ကိုရဲ့ပြဿနာတွေကိုရင်ဆိုင်ကြော်လွားဖို့ကြိုးစားလေးရှိကြတယ်ဒီလိုနဲ့ပဲတချို့သောပြဿနာတွေကိုကျွန်တော်တို့ရင်ဆိုင်ကြော်လွားနိုင်ကြသလိုတချို့သောပြဿနာတွေဆိုရင်လည်းပဲကျွန်တော်တို့ရင်ဆိုင်ကြော်လွားနိုင်ဖို့ခက်ခဲတက်ကြပါတယ်ဒီအချိန်မှာကျွန်တော်တို့တတိယရမယ့်အရာတစ်ခုကတော့ယခုအစ္စတာလေးပတ်မြောက်အင်္ဂလိပ်ကျမ်းရဲ့ဖော်ပြပါအကြောင်းအရာလေးပဲဖြစ်ပါတယ်အင်္ဂလိပ်ကျမ်းဖြစ်တဲ့ရှင်ယောဟန်အခန်းကြီး16အငယ်9ကနေပြီးတော့15မှာဖော်ပြထားတဲ့အကြောင်းအရာလေးအဖြစ်ကျွန်တော်တို့ခွန်အားယူရမယ်ဆိုရင်တော့ခရစ်တော်ကသူ့ရဲ့တပည့်တော်တွေကိုပြောပါတယ်ငါသည်စေလွတ်တော်မူသောအရှင်ထံသို့ပြန်သွားရမယ်အဲ့ဒီအချိန်မှာတပည့်တော်တွေကဝမ်းနေကြတယ်လို့ကျွန်တော်တို့သိရတယ်။ဝမ်းနေတာလဲပါမယ်။စိုးရိမ်ကြတာလဲပါလိမ့်မယ်။သို့တော်လည်းပဲခရစ်တော်ကဒါကိုသိတဲ့အခါမှာသူတို့ကိုပြောတယ်။မစိုးရိမ်နဲ့။သင်တို့ကိုလမ်းပြမဲ့တသင်းသောဝိညာဉ်တော်ဖျားသည်သင်တို့ထံသို့လျှောက်လာလိမ့်မယ်။သူသည်သင်တို့ကိုတမန်တရားကိုသင်ကြားပေးလိမ့်မယ်။ဒါအပြင်အပြစ်လွတ်ခြင်းနဲ့အပြစ်စီချင်းတွေကိုပါသူဒီပြုတ်လုပေးလိုက်မယ်ဒီလိုနဲ့ပဲကျွန်တော်တို့တမန်ကျမ်းစာကိုဆက်ပြီးတော့ဖတ်ရှုလေ့လာမယ်ဆိုရင်တပည့်တော်တွေပိတိတ်ကုတ်တွေပွဲနေမှာတသင်းသောဝိညာဉ်တော်ကသူတို့အပေါ်ဆက်တဲ့အကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီကနေတဆင့်သူတို့ဒီကဘာအနက်နက်တို့သွားပြီးတော့ဘုရားသခင်ရဲ့တည်င်းကောင်းဘုရားသခင်ရဲ့နိုင်ငံတော်ကျင့်ပြဖို့လှုပ်ဆောင်နိုင်ခဲ့တာကိုကျွန်တော်တို့ကျမ်းစာကိုဖတ်ရှုမယ်ဆိုရင်ကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီလည်းပဲတစ်ခါတလေကျွန်တော်တို့ရဲ့ပွားတက်တာထဲမှာဖြစ်နိုင်ပါမလားမလွယ်ဘူးတော့ဘယ်လိုလုပ်ရမလဲစသဖြင့်ရင်ဆိုင်ကြော်လွားဖို့ခက်ခဲတဲ့ဒုက္ခပြဿနာတွေနဲ့ရင်ဆိုင်ကြုံတွေ့လာရတဲ့အချိန်တိုင်းအချိန်တိုင်းကျွန်တော်တို့ဖက်ပေါက်မမဘူးအရေးကြီးပါတယ်ကျွန်တော်တို့ရှာတဲ့အဖြစ်မလွယ်ဘူးအရေးကြီးပါတယ်အဲ့လိုထွက်ပေါက်မမဘူးကျွန်တော်တို့ရှာတဲ့အဖြစ်မလွယ်ဘူးကတော့ကျွန်တော်တို့ကိုအစဉ်အမြဲလမ်းပြကူညီပေးမဲ့တသင်းသောဝိညာဉ်တော်ဖျားကိုကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့နေရာပေးဖို့ဖြစ်ပါတယ်သူရဲ့လမ်းညွှန်ခြင်းသူရဲ့ကြွယ်ကြခြင်းအားဖြင့်ကျွန်တော်တို့ရဲ့ကြုံတွေ့နေရတဲ့ပြဿနာအခက်အခဲများကိုကျွန်တော်တို့ရင်ဆိုင်ကြော်လွားကြဖို့ဖြစ်ပါတယ်။ဒါကြောင့်ရှင်နစ်မနဲ့ကျွန်တော်တို့ဓမ္မဟောင်းနဲ့အယုဂလိချမ်းကိုလေ့လာကြည့်တဲ့အခါမှာကျွန်တော်တို့ရဲ့ဘဝတက်တာမှာရင်ဆိုင်ကြုံတွေ့နေရတဲ့ဒုက္ခအခက်အခဲပြဿနာအမျိုးမျိုးတို့ကိုရင်ဆိုင်ကြော်လွားနိုင်ဖို့ကကျွန်တော်တို့လောဆောင်ရမယ့်အရာနှစ်ခုရှိပါတယ်။ပထမတစ်ခုကတော့ခုနယောဘဝတ္ထုမှာပါတဲ့ယောဘရဲ့ဘုရားသခင်ပေါ်ယုံကြည်ခြင်းနာခံခြင်းဆိုတဲ့အရာပဲဖြစ်ပါတယ်နောက်ထပ်တစ်ခုကတော့ကျွန်တော်တို့ကိုအစဉ်မြဲလမ်းပြပေးမဲ့ဝိညာဉ်တော်ဘုရားသည်ကျွန်တော်တို့နဲ့အတူအစဉ်မြဲရှိသောဘုရားဖြစ်တော်မူသောကြောင့်ကျွန်တော်တို့တွေသည်သူ့ကိုကျွန်တော်တို့ရဲ့အသက်တာမှာနေရာပေးဖို့ပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့မနေ့ဒီအကြောင်းအရာနှစ်ခုအဖြစ်ကျွန်တော်တို့ရဲ့ရင်ဆိုင်ကြုံတွေ့နေရတဲ့အခက်အခဲပြဿနာများကိုကျွန်တော်တို့ရင်ဆိုင်ကြော်လွားနိုင်ဖို့အတူတကွကျွန်တော်တို့ဆင်ခြင်ခွန်အားယူဖို့ဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့တတိပြုရမယ့်အရာတစ်ခုရှိပါတယ်ခုနပြောသလိုဖယားကိုယုံကြည်တက်ဝင်ပြီးတော့သက်စာရှိဖို့နဲ့ကျွန်တော်တို့ရဲ့တက်တာမှာသက်ရှင်သောဝိညာဉ်တော်ဖယားကိုအစဉ်မြဲနေရာပြနေရာပေးနိုင်ဖို့ကကျွန်တော်တို့လောက်ဆောင်ရမယ်နောက်ထပ်အရာတစ်ခုရှိပါတယ်ဒီအရာကတော့ရှင်ရကုတ်ဩဝါဒစာခန်းကြီး1အငယ်29နဲ့20မှာပါတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒ
ที่จะเจ้าหน้าเรามาจันทร์รู้เรื่องราวที่เดียกมาจันทร์รู้ยัดแต่ตามมาคุณน่ะเท่ากับจันทร์รู้เข้าใจเช่นเช่นเป็นส่งนายกจ้ากันเราสองยามเอ้ยยี่จีโจ้หน้าอยากทุกกันจันทร์รู้ยัดแต่ตาเรามาน้องก็ไปดูดีเช่นแต่หนีบุเอ้ยจีเดสูเดอาเชื่อแบบที่ป่าเร่ดูที่อ่ะก็จันทร์รู้ยงจีเดสูยังดูเนี่ยพัฒนาไปด้วยตัวยาเจ้าหน้าก็จันทร์รู้ทัศน์เทวเวงจันทร์รู้ที่ชิมาดาเลดีอยู่ดีลูกก็จันทร์รู้ยงจีแต่เวงกูจะไหนมาพี่ป่าเร่จันทร์เจ้าหน้าเจ้าแต่ดงก็เสียดบ้าชิป่าเร่ตัวก็เชิญลงก็ใช่เองอันนี้นะเขาเนี่ยลูกเนี่ยไปตัวเดียวป้าเจ้าเลยสุดรอดีลูกก็เขาเนี่ยสุดรอตุ้ดีเดดีลูกเนี่ยตัวเองตุ้นนายไม่สุดรอตีเดปาลุเลยสุดรอจันทร์รู้ยาเจ้ามาเอาจานลีดีมาเร่เชิญลงเพงก็ตะกุยไม่ชิบาร์เร่ตาเจ้าจันทร์รู้ก็จ่าเร่สนิกาชงเนี่ยติงอัดเว่ดิสนีย์พี่เดียดเว่คุณอาจจะนอนเปลี่ยนเสียการรถตุ้ก็เขาเนี่ยลูกเนี่ยไปตัววิโรมาชงออกตุ้ก็จ่าบาร์เร่ทีลูกเว่จันทร์รู้ยาแต่ตามาเล่พยายามตะเข่งกับจันทร์รู้ยงจีกูจะนายบุตรเว่ตู้เย่อาเจ้าหน้าของจันทร์รู้แท้ๆวงเวียนจันทร์รู้ที่บุลูกมาพี่ป่าเร่ทีลูกที่บุตรเด็กก็รู้จันทร์รู้ดีนักปะตั้งมาได้ยากุเสียมีจันทร์รู้พัชชุคงอายุบีรู้จันทร์รู้ยาแต่ตาเร่มาเช่นแต่สีบุเบพี่ป่าเร่นักปะแต่แม้จะจากูจันทร์รู้พัชชูบีรอจันทร์รู้ยัดแต่ตาเรม่าเช่นแต่สีนามิสุยเลชีปัวมาจันทร์รู้ยินสายนิยาเร่แต่ก็แค่เขยมีอากูยินสายจอลวานายงตามกาเบเน่จันทร์รู้ยัดวุ่นยัดด้วยปะเกิดเจนสุเจซูกูปีเมรุเชียงกูการอจันทร์รู้กูพบยาท้าบาร์เร่ถ้าจ่อจันทร์รู้ยัดแต่ตาเรม่านักปะโดดีเช่นแต่นิบูยี่ชีบาร์เองนักปั้นโอดาจันทร์รุ่ยแต่ตาเดียมาเช่นตอนนี้ไม่สวยจันทร์รุ่ยใส่ในลงเนี่ยมาชิชิมีตาเดียร์เลยจันทร์รุ่ยเช่นตอนนี้มาพี่บาร์เองชิชิมีตาเดียร์เช่นตอนลามีสวยจันทร์รุ่ยป้าวเชนจันทร์รุ่ยมีตาจูจันทร์รุ่ยกูไรจันทร์รุ่ยแต่ตาเรื่องกางซงที่สาวนายมาพี่บาร์เองตาเจ้าจีนี่มันเนี่ยชะโตแต่มาไม่สวยปานูเอวกลีตมหาโอวาระซาจันทร์รุ่งต้องคุ้มสลองกูแกมีรอชงจิไลเดียขามาทีนี้มันเนี่ยที่ก้าปีชเนี่ยจ้องยาลีการอจันทร์รุ่งเย่ปวัตเตตามาเข้เข้ดูข้าพเจ้าตนาสุรายินสายจงด้วยยาสมีเบพิบาร์เลยตัวต่อเลยเบทียาลีกูยินสายจงล้านายกูกะจันทร์รุ่งมาพี่ชีบาร์เลยพี่การอนุคุชีบาร์เลยปรมาตุกการอจอบากเกตุพิจัดเข่งกูยงจีบีรอพยายามตะเคียนปอเสมียนแต่สาชีบูเวพี่ป่าเร่น้องแท้ตะคุกการอยินสันจงด้วยเนียเร่ทุกข์แค่แค่พิจารณาเร่กูจันทร์รู้ยินสันจงล้วนไหนบุเราเตลเราไทยดาวุเราได้ขามาเราได้ยาดีแม่บุเราได้ยาดีมาได้ยามพิเศษบุแต่เช่นเราวิญญาณพยาบุจันทร์รู้เย่แต่ตาเร่มาไปขอบีรอเสมียตุกูแล้วจะใครบูเบจิบาร์เร่นอสซงนักคู่การอดีอัตแทบอาพบจะแต่อาจารย์นักคู่เนี่ยพิสูจน์มูการอจันทร์รุ่ยอัตแทบอะไรมานักปั้นดอดีเสียมีเช่นแต่นิบูเบจิบาร์เร่นักปั้นดอดาเช่นแต่นี้คุณน่ะพบจะแต่อัตแทบอาฉันเนี่ยเชื่อกูจันทร์รุ่ยเล่าสอนในมาจิบาร์เร่นักปั้นดอดีจันทร์รุ่ยอัตแทบมาเช่นแต่นิบูนักปั้นตั้งมันได้ยากุเลจันทร์รุ่ยเสียมีพัชชุลีลาคงอายุกูจิบาร์เร่ถ้าจะชะตัวทำไมไม่สวยพอรู้ยุคนี้สิขันซานี่อะไรกบากายโยกาโควิด19ก็จันทร์รู้ว่าแต่ตาเทมาเห็นสายจงด้วยนี่อะไรตกข้าเข้เข้พิจารณาญาเทมาตุคุเบพิบาร์เร่ช้าช้าตัวพิจารณาญาช้าช้าตัวเข้เข้ไม่เลยจันทร์รู้ชิเซียเมตตามาเห็นสายยาเก่าเห็นสายยาบาลีเมปลุเบเห็นสายลายาเห็นสายลายาพยาธิเข็มปอยงจีบีรอพยาธิเข็มปอเตสาสาวตีบีรอเล่าสาวยามเอ็มูยาขัดเต็มปอมาตัดเส้นนวินิโนพยาบุจันทร์รุ่นแรกพยาบุขึ้นปีเมษุยจันทร์รุ่นยาเชื่อเสียเมอเตต้าหน้าดี
จงไปยาวเข็มยาวบุอาการส่งอมีจ่อล้านในบิดอนักสาวก็กำจิมิกลามยาวบุพยาธิเข็มธรรมะขันสายาชินในเนื้อสุดเดียวจ้าวิงาเย็นเบวิงาชิงกูอินียามามีกูชกบาร์เรจานาดูอาลงพยาธิเข็มตายวิกำจิบีบาซีเข็มีโรตาโรตัชโนวิญญาณอีปนอกุนโรดีกบะเสสะทงเต้าปีชิดองบาซีโรอามี